ကက်စီတီကလှုပ်ရှားလိုက်တယ်သူမကကီယာကိုလက်နှစ်ဖက်နဲ့အားရပါရတွန်းထုတ်လိုက်တယ်ရဲမကြီးကကီယာပခုံးရှိခဲ့တဲ့နေရာကိုပြုတ်ကျလာတဲ့အချိန်မှာကီယာကကျွန်တော်ပေါ်ကိုလဲကျလာခဲ့တယ်ရဲမကြီးကကျမ်းပြင်ကိုရိုက်မိသွားပြီးမိဘတွေလွတ်ဆင်သွားခဲ့တယ်ပြီးတော့ထိုင်ကုန်ခြေထောက်ကိုကျမ်းပြင်နဲ့ညှက်ထားလိုက်တယ်လို့ဖြစ်သွားခဲ့တယ်ကက်စီတီကတော့အချိန်ကြောင့်နောက်ကိုရိုင်သွားပြီးအင်ဂျီလက်နဲ့ပတ်ဆက်ကိုပိတ်ကချောင်းဆိုးနေခဲ့တယ်ကီယာကဆဲဆူလိုက်ပြီးကျွန်တော်ကော်လာကိုဆွဲကထိုင်ကုန်ထဲကနေတဝက်လောက်ဆွဲထုတ်လိုက်တယ်ကျွန်တော်နောက်ဆုံးခြေချင်းဝှကျိုးကနေရုံထွက်လိုက်နိုင်ခဲ့တယ်ဟက်ဆန်ကတကားဝါရဲ့ဟိုဘက်မှာရက်နေပြီးမိကိုမကြည့်ပဲကက်စီတီကိုပဲကြည့်နေခဲ့တယ်ဟက်ဆန်ကကက်စီတီအခုထွက်လာခဲ့တော့သူတို့ကိုထားခဲ့လိုက်စမ်းပါလို့ပြောလိုက်တယ်သူမကမိခိုးရီချားကနေသူ့ကိုကြည့်လိုက်တယ်ကက်စီတီကကျမသူ့ကိုတစ်ခါထားခဲ့ဘူးတယ်အခုရှင်ဘယ်လိုလူဖြစ်သွားတယ်လဲဆိုတာကြည့်လိုက်စမ်းပါအောင်လို့ပြောလိုက်တယ်ဟက်ဆန်ကသူမသူ့ကိုရက်မကြီးနဲ့ရိုက်လိုက်တယ်လို့မျိုးမျက်နှာပြတ်သွားခဲ့တယ်ကီယာကကျွန်တော်လက်မောင်းကိုသူမပခုံးပေါ်ဆွဲတင်လိုက်တယ်သူမရဲ့မီးလောင်နေတဲ့အင်ဂျီကနေမိခိုးတွေထွက်နေခဲ့ပြီးပတ်တီးစီးထားတဲ့သူမလက်ကလည်းတုံနေခဲ့တယ်သူမကကျွန်တော်ရဲ့ကိုလေးချိန်အများစုကိုထမ်းထားတော့မှပဲဘာလို့လဲဆိုတော့သူမကဘလို့မှမဖြစ်နိုင်တဲ့လူအချိုးကြောင်မသိတဲ့လူပြီးတော့ကျွန်တော်ရဲ့လူဖြစ်နေလို့ပါပဲတကားဝါကမိတိုင်းကြီးဖြစ်နေတာကြောင့်ကျွန်တော်တို့ပြတင်းပေါက်ဖက်ကိုရွှေ့ခဲ့ကြတယ်ကက်စီတီကလိုက်ကာတန်းကိုထပ်ယူပြီးအောက်ဖက်ကမှန်ချက်ကိုရိုက်ခွဲလိုက်တယ်ဖန်ခွဲစတွေအပြင်ဘက်ကိုလွတ်ဆင်သွားခဲ့ပြီးဟက်ဆန်ကတကားဝါကနေပြေးဝင်လာပြီးသူမရဲ့ကာဝင်နောက်စုကိုလှမ်းဖမ်းလိုက်တယ်ဟက်ဆန်ကသူ့အတွက်နဲ့ငါ့ကိုထပ်ပြီးထားမသွားနဲ့လို့ပြောတော့ကက်စီတီကကိုလှည့်လိုက်ပြီးလိုက်ကာတန်းနဲ့သူ့လက်ကဝတ်ကိုချလိုက်တယ်ကက်စီတီကကျမရှင်ရဲ့ဒိုင်းတော့မဟုတ်တော့ဘူးလို့ပြောလိုက်တယ်သူ့လက်ပြုတ်သွားခဲ့ပြီးအဲ့ဒါကတော့မိတောက်တွေကြားကပထမဆုံးကွာရှင်းပြည့်စဲမှုပါပဲစာရွက်စာတမ်းတွေကတော့မနာလိုစိတ်နဲ့ပဲတည်ဆုံးသွားနိုင်ပါတယ်ကက်စီတီကလိုက်ကာတန်းကိုထပ်ယူပြီးဘောင်တွေပြုတ်ထွက်သွားတဲ့အထိမှန်တွေကိုရိုက်ခွဲနေခဲ့တယ်အခန်းဟောင်းကြီးထဲကိုညဖက်လေအေးတွေတစ်စက္ကန့်လောက်စီးဝင်လာခဲ့တယ်ဟက်ဆန်ကလမ်းပွင့်သွားတာကိုမြင်တော့ကက်စီတီစီကိုတိုးလာခဲ့တယ်ဟက်ဆန်ကငါနဲ့အခုလိုက်ခဲ့တော့သူတို့ကိုထားခဲ့လိုက်စမ်းပါလို့ပြောပေမဲ့ကက်စီတီကလှည့်မကြည့်ပါဘူးကီယာကကျွန်တော်ကိုလမ်းပွင့်သွားတဲ့နေရာစီကိုတွန်းပို့လိုက်တယ်ကျွန်တော်ကမင်းအရင်သွားလို့ပြောတော့ကီယာကနောက်မှငင်းကြဆန်းပါအခုအသက်ရှင်ဖို့ပဲကြိုးစားလို့ပြန်ပြောလိုက်တယ်ကက်စီတီကကျွန်တော်တို့နောက်ကနေလိုက်လာခဲ့တယ်လက်တစ်ဖက်ကပါဆက်ကိုပိတ်ထားပြီးနောက်လက်တစ်ဖက်ကတော့မိခိုးတွေကိုဖယ်ရှားနေခဲ့တယ်လေထုကိုတောင်အနိုင်ကျင့်နိုင်မဲ့ပုံစံမျိုးနဲ့ပေါ့ကီယာကနောက်တရားချင်နေဆိုရင်ဖန်ခွဲစားတွေကိုအရင်ဖယ်လိုက်လို့အော်ပြောလိုက်တယ်ကက်စီတီကမငင်းပါဘူးသူမကလိုက်ကာတန်းကိုတုံးပြီးဘောင်မှာကတ်နေတဲ့ဖန်ခွဲစားတွေကိုသူမလက်တွေတုံရင်လာတဲ့အထိရိုက်ထုတ်နေခဲ့တယ်တောင်းပန်စကားတွေမရှိဘူးတောင်းပန်တိုးရှိုးတာတွေမရှိဘူးအလုပ်ကိုပဲလုပ်နေခဲ့တယ်သူမနောက်ဆုံးတော့ဘာလုပ်ရမလဲဆိုတာကိုနားလည်သွားခဲ့ပြီမိရှုမှုဖြစ်လာမှနားလည်သွားတာကတော့နှမျောစရာပါပဲကီယာကကျွန်တော်ကိုတွန်းလိုက်တယ်ကျွန်တော်ပြင်းပေါက်ပေါင်ကိုလက်နှစ်ဖက်နဲ့ကင်လိုက်တဲ့အချိန်မှာကျွန်တော်လက်ဘွားကအမာရွတ်ဟောင်းကဖန်ခွဲစားတွေနဲ့ထိပြီးပွင့်သွားတာကိုခံစားလိုက်ရတယ်စက်ဝိုင်းတစ်ခုပြည့်သွားတာပေါ့တကယ်ကိုပြဆက်ဆန်လိုက်တာကျွန်တော်အဲ့ဒါကိုမုန်းပါတယ်ကက်စီတီကကီယာရဲ့နောက်လက်မောင်းတစ်ဖက်ကိုကင်ပြီးနောက်ကနေတွန်းပေးလိုက်တယ်သူတို့နှစ်ယောက်ပေါင်းပြီးကျွန်တော်ကိုပြင်းပေါက်ကနေအတင်းတွန်းထုတ်လိုက်ကြတယ်ကျွန်တော်အပြင်ဘက်ကမြေကြီးပေါ်ကိုပခုံးနဲ့ကျသွားခဲ့တယ်အသက်ကြီးပြန်ပေးဆွဲသမားကပေ20လောက်အကွာမှာလက်နှစ်ဖက်ကိုမြှောက်ထားပြီးဂိတ်တကားဟိုဘက်ကတစုံတစ်ယောက်ကိုဟက်ဆန်ရဲ့နာမည်ကိုအော်ပြောနေခဲ့တယ်အဝေးကနေအိုးဆွဲတန်တွေကြားနေရပေမဲ့ဒီကိုတော့မရောက်သေးပါဘူးကျွန်တော်သူမလက်ကဝတ်ကိုကင်ပြီးဆွဲထုတ်လိုက်တယ်သူမတဝက်လောက်ရောက်တဲ့အချိန်မှာမျက်နှာချက်ကနေဒုတိယမြောက်အကွဲတန်ကြီးထွက်လာခဲ့တယ်ပိုပြီးထူထဲတဲ့ရက်မကြီးတစ်ခုကအထဲကနေပြင်းပေါက်ဖက်ကိုပြုတ်ကျလာခဲ့တယ်ကျွန်တော်အဲ့ဒါကိုမြင်လိုက်တယ်ကီယာကကျွန်တော်မျက်နှာကိုကြည့်ပြီးတိသွားခဲ့တယ်ကက်စီတီကကျွန်တော်တို့နှစ်ယောက်လုံးကိုမြင်သွားခဲ့တယ်သူမဟက်ဆန်ကိုလှည့်မကြည့်ပါဘူးသူမကိုရှေ့ကိုပြစ်လိုက်ပြီးကီယာကိုပြင်းပေါက်ပေါင်ကနေပခုံးနဲ့တွန်းထုတ်လိုက်တယ်ရက်မကြီးကအထဲမှာရှိနေတဲ့ကက်စီတီကြောပေါ်ကိုပြုတ်ကျသွားခဲ့တယ်အတန်ကတော့တိတ်မကျဲပါဘူးအဲ့ဒါကပဲပိုပြီးစိုးစီတာပေါ့ကီယာကအပြင်ဘက်ကကျွန်တော်ပေါ်ကိုလဲကျလာခဲ့တယ်ကျွန်တော်တို့မြေကြီးပေါ်ကိုအတူတူကျသွားခဲ့ကြတယ်ကက်စီတီနောက်ကနေလိုက်မလာခဲ့ဘူးဆိုတာကိုကျွန်တော်မသိခင်မှာတင်ကျွန်တော်လက်တွေကသူမကိုဖတ်ထားမိပြီးသားဖြစ်နေခဲ့ပြီတစ်စက္ကန့်လောက်တော့ကီယာကကျွန်တော်ကိုယ်ပေါ်ကနေပြင်းပေါက်စီကိုပြန်သွားဖို့ကြိုးစားနေခဲ့သေးတယ်သူမရဲ့လက်သေးတွေကမြေကြီးထဲကိုနှက်ဝင်နေခဲ့တယ်သူမရဲ့မီးလောင်နေတဲ့လက်ကရွှွန့်တွေပေါ်မှာအနီရောင်အမတ်သားတွေခြံထားခဲ့တယ်ကျွန်တော်သူမခါကိုလက်နှစ်ဖက်နဲ့မြဲမြဲဖက်ထားလိုက်တယ်သူမကကျွန်တော်ကိုရန်သူတယောက်လိုမျိုးပြန်တိုက်ခိုက်နေခဲ့တယ်ပြင်းပေါက်ကနေမိခိုးတွေပွင့်ထွက်လာခဲ့ပြီးကက်စီတီကတော့အထဲမှာရက်မကြီးအောက်မှာပြီးနေတော့မှပဲလက်တစ်ဖက်ကတော့ပျက်စီးနေတဲ့ပြင်းပေါက်ပေါင်စီကိုဆန်တန်းထားခဲ့တယ်ကီယာကပြန်သွားဖို့ကြိုးစားနေတော့မှပဲကျွန်တော်သူမခါကိုဖမ်းထားလိုက်တယ်ကီယာကကျမကိုလှုပ်ဆန်းလို့အော်ပြောပေမဲ့ကျွန်တော်မလွတ်ပါဘူးအထဲကရက်မကြီးကကြိတ်ဝါတန်ကြီးနဲ့အတူရွှေလျားသွားခဲ့တယ်မိတွေကရက်မကြီးပေါ်ကိုစီးဝင်သွားပြီးပျက်စီးနေတဲ့ပြင်းပေါက်ကနေမိဘွားတွေကျလာခဲ့တယ်ကီယာသာတဝက်လောက်ရောက်သွားမယ်ဆိုရင်သူမပြန်ထွက်လာနိုင်တော့မှာမဟုတ်ပါဘူးသူမကျွန်တော်လက်ကောက်ဝတ်ကိုကုတ်ချနေတော့မှာပဲကီယာကသူမကကျမကိုတွန်းထုတ်လိုက်တာလေကျမသူမစီရောက်နိုင်ပါတယ်လို့ပြောတော့ကျွန်တော်ပို့ပြီးမြင်းမြဲဖက်ထားလိုက်တယ်ကျွန်တော်ကသူမဘေးမှာအတူတူတည်သွားရုံနဲ့ဘသူ့ကိုမှမကယ်နိုင်ဘူးလို့ပြောလိုက်တယ်သူမအဲ့ဒီအဖြေကိုမုန်းပါတယ်ကျွန်တော်လည်းအဲ့ဒါကိုမုန်းပါတယ်ဒါပေမဲ့အဲ့ဒါကမှားနေတာတော့မဟုတ်ပါဘူးသူမပခုံးတွေကတစ်ချက်လောက်ပြင်းပြင်းထန်ထန်တုံရင်သွားခဲ့ပြီးမှမိခိုးတွေဘက်ကိုလှည့်ကြည့်ကကက်စီတီနာမည်ကိုအော်ခေါ်လိုက်တယ်ကက်စီတီအပေါ်ကပြင်းပေါက်ပေါင်မှာမီးဆွဲသွားခဲ့ပြီးကက်စီတီမျက်လုံးတွေကမိခိုးတွေကြားကနေကျွန်တော်မျက်လုံးတွေကိုရှာတွေ့သွားခဲ့တယ်သူမငူနေခဲ့ပေမဲ့တောင်းပန်တိုးရှိုးနေတာမျိုးမဟုတ်ပါဘူးကက်စီတီကသူမကိုခေါ်သွားပါလို့ပြောလိုက်တယ်စကလုံးနှလုံးထဲပါကီယာကကျွန်တော်ရင်ခွင်ထဲမှာညင်ကျသွားခဲ့တယ်ကက်စီတီကသူ့ကိုခေါ်သွားပါလို့မပြောခဲ့ပါဘူးသူမကိုခေါ်သွားပါလို့ပဲပြောခဲ့တာပါနောက်ဆုံးအချိန်မှာတော့သူမကနောက်ကျမှကြော်ဖြတ်မိခဲ့တဲ့စီးကိုနားလည်သွားခဲ့ပြီးကီယာကဇနီးတယ်လေ
ကီရာကအရင်ဆုံးပြေးဝင်လာခဲ့တဲ့လူလေကီရာကရက်မကြီးပြုတ်ကျလာတဲ့အချိန်မှာကက်စီတီကာကွယ်ဖို့ရွေးချယ်ခဲ့တဲ့လူလေအပေးအယူတွေမရှိဘူးဇနီးတဲ့ဆိုတဲ့အခွင့်အရေးကိုတောင်းဆိုတာတွေမရှိဘူးခိုးယူထားတဲ့အမတ်တရားတွေမရှိဘူးဒါကတော့ဘဝနှစ်ခုစာတွင်းမှာသူမကျွန်တော်ကိုပေးခဲ့တဲ့ပထမဆုံးသောစင်ကြယ်တဲ့အရာပါပဲအဲ့ဒီနောက်မိခိုးတွေကသူမမျက်နှာကိုဝါမျိုးသွားခဲ့ပြီးဟက်ဆန်ကဘေးဘက်လန်ကနေအော်ဟစ်လိုက်တယ်ဝမ်းနေတာမဟုတ်ဘူးဒေါသထွက်တာဟက်ဆန်ကမရဘူးသူမမဟုတ်ဘူးသူပဲဖြစ်ရမှာလေလို့အော်လိုက်တယ်အပြင်ကလူတိုင်းကောင်းလဲကြည့်လိုက်ကြတယ်အသက်ကြီးကြီးပြန်ပေးဆွဲသမားကဟက်ဆန်ကိုထပ်ပြီးလက်ညှိုးထိုးပြကသူပြောတာကြားတယ်နော်လို့အော်ပြောလိုက်တယ်ပြန်ပေးဆွဲသမားလူငယ်လေးကသူ့နောက်ကမိခိုးတွေကြားကနေရိုင်တိုင်တိုင်ထွက်လာခဲ့တယ်ချောင်းဆိုရင်လက်နှစ်ဖက်ကိုမြှောက်ထားခဲ့တယ်လူငယ်လေးကသူ့ကိုဖမ်းခိုင်းမှုကျွန်တော်တို့ကိုပတ်စံပေးခဲ့တာသူကိုယ်တိုင်မိရှုခဲ့တာအဖေဖြစ်သူမှာသားတယောက်ပဲကျွန်တော်မယ်လို့သူပြောခဲ့တာလို့အော်ပြောလိုက်တယ်ဟက်ဆန်ကပတ်လဲကိုကြည့်လိုက်တယ်အဲ့ဒီညမှာပထမဆုံးအချိန်ဖြစ်ဘယ်သူမှသူ့အတွက်တရုပ်ဆောင်မပေးတော့ပါဘူးစက္ကန့်ပိုင်းကြာမှာပဲကယ်ဆယ်ရေးသမားတွေဂိတ်တကားစီရောက်လာခဲ့ကြတယ်မိသက်သမားတွေကပျက်စီးနေတဲ့ခြံစည်းရိုးကိုဖျက်ပြီးဝင်လာကြတယ်ရဲတွေကမိခိုးတွေနဲ့အော်ဟစ်တန်တွေနောက်ကိုလိုက်လာကြတယ်သူတို့ကအခင်းဖြစ်နေရကိုဖြည့်ရှင်းပေးခဲ့တာမဟုတ်ပါဘူးကီရာပြေးဝင်သွားပြီးနောက်ကက်စီတီရွေးချယ်ပြီးနောက်ဟက်ဆန်ကပုတ်ဆက်နေတဲ့အမှန်တရားကိုသူ့ဘာသာသူပြောပြီးနောက်မှသူတို့ရခဲ့ကြတာပါသူတို့လုပ်ခဲ့တာကတော့သူပြိုလဲသွားပြီးနောက်မှသူ့နောက်ကတကားကိုပိတ်လိုက်ဖို့ပဲရှိပါတော့တယ်ဟက်ဆန်ကသူ့ကိုဖမ်းတဲ့ပထမဆုံးရဲရရှိကိုပြန်တိုက်ခိုက်နေခဲ့သေးတယ်ဟက်ဆန်ကသူ့မကငါစီပြန်လာခဲ့တာသူမကငါစီပြန်လာရမှလေလို့အော်နေခဲ့တယ်ကီယာကကျွန်တော်ရင်ခွင်ထဲမှာချောင်းဆိုးနေပြီးမှထရက်ဖို့ထက်ကြိုးစားလိုက်တယ်သူမလက်ကကျွန်တော်အင်ဂျီကိုဆွဲထားခဲ့တယ်ကီယာကကက်စီတီအထဲမှာရှိနေသေးတယ်သွားကြဆန်းပါလို့ပြောလိုက်တယ်မိသက်သမားတယောက်ကသူမကိုလက်တစ်ဖက်နဲ့တားထားပြီးတခြားနှစ်ယောက်နဲ့အတူကျွန်တော်တို့ဘေးကနေပြေးဝင်သွားခဲ့တယ်ကီယာကသူ့ကိုကြိုက်တော့မဲ့ပုံစံမျိုးဖြစ်နေခဲ့တယ်ကျွန်တော်လည်းကူညီပေးခြင်းပေမဲ့ခြေထောက်တွေကခွေကျသွားခဲ့ပြီးမြေကြီးကကျွန်တော်အောက်မှာရိုင်နေနေတယ်လို့ပဲအဆုတ်ထဲမှာလည်းမိခိုးတွေပြည့်နေပြီးနေရန်တွေကလည်းတော်တော်လေးနာကျင်နေခဲ့ပြီးကျွန်တော်သတိမလစ်ခင်မှာဟာဘာဂိတ်အပြင်ဘက်မြေပြင်ပေါ်မှာဒူးထောက်နေတဲ့ဟက်ဆန်ကိုမြင်လိုက်ရတဲ့သူ့လက်တွေကိုနောက်ပြန်ကျိုးတုပ်ထားပြီးမျက်နှာမှာလည်းမိခိုးတွေနဲ့အရှက်ရမှုတွေကြောင့်မင်းမောင်နေခဲ့တယ်သူကမီးလောင်နေတဲ့သတင်းပေါက်ကိုသူ့စီကနေတခုခုအခိုးခံလိုက်ရတယ်လို့မျိုးစိုက်ကြည့်နေခဲ့တယ်သူကကျွန်တော်ကိုတေးစေချင်ခဲ့တာလေသူကသူ့နာမည်ကိုကြည့်ပြီးချစ်ချင်းမြတ်တာကိုတတိယပေးနေတဲ့တူဦးလေးတော့အမျိုးသမီးကိုတက်လိုက်မိပြီးအဲ့ဒါကတရားမျှတမှုမဟုတ်သေးပါဘူးသူ့အတွက်တော့အဲ့ဒါထက်ပိုဆိုးပါတယ်အဲ့ဒါကတက်သေးရရှိတဲ့အကျိုးဆက်ပါပဲကီယာလက်တွေကကျွန်တော်မျက်နှာကိုလာကန်ခဲ့တယ်ကီယာကအရှာတတိထားဦးနော်လို့ပြောလိုက်တယ်ကျွန်တော်ပြန်ပြောဖို့ကြိုးစားပေမဲ့လေချောင်းတွေကမိခိုးတွေပဲထွက်လာခဲ့တယ်အမောင်ထုတယ်မကြခင်နောက်ဆုံးမြင်လိုက်ရတာကတော့ကီယာရဲ့ဝေပါလီဖဲကျိုးလေးပါပဲအနားတစ်ဖက်ကမိဟက်နေပေမဲ့သူမပခုံးမှာတက်ထားတော့မှာပဲသူမပိုင်တော့မဲ့အဲ့ဒီမှာရှိနေတော့မှာပဲအသက်ရှင်ကြံရစ်တာကနောက်ဆုံးဖြစ်လိမ့်မယ်လို့ကျွန်တော်ထင်ခဲ့တာကျွန်တော်မှားသွားခဲ့တယ်ကျွန်တော်မျက်လုံးပြန်ဖွင့်လိုက်တဲ့အချိန်မှာနောင်တရားကကျွန်တော်နဲ့ကျွန်တော်မိမကြားမှာထိုင်နေခဲ့ပြီကက်စီတီကကျွန်တော်တို့ကိုကယ်ရင်းနဲ့တေသွားခဲ့တယ်သူမတေသွားလို့ဆိုပြီးသူမကိုကျွန်တော်မိမအဖြစ်ကျွန်တော်တတ်မှတ်မှာမဟုတ်ပါဘူးအဲ့ဒါကကျွန်တော်စုပ်ကင်ထားရမယ်စီပဲလေနောင်နာဆိုတာကလိမ္မာပါနဲ့ပါတယ်သူကဂုံတိတ်ခါလိုမျိုးဟန်ဆောင်တတ်တယ်ဆေးရုံကတင်ပေးမှာထိုင်နေတတ်တယ်ပြီးတော့အကျွေးနဲ့အိမ်အောင်ရေးကိုမင်းတို့မှားယွင်းသွားမဲ့အချိန်ကိုစောင့်နေတတ်တယ်မီးလောင်ပြီးနောက်ပိုင်းစီကံကတော့ရိုးရှင်းပါတယ်ကက်စီတီရဲ့နောက်ဆုံးလှုပ်ဆောင်ချက်ကအမှန်တရားနဲ့ထိုက်တန်ပါတယ်ဒါပေမဲ့အဲ့ဒါကကျွန်တော်ရဲ့ရွေးချယ်မှုကိုပြန်ပြင်ခွင့်တော့မရှိပါဘူးရှင်းလင်းထားတဲ့အခန်းတစ်ခန်းဝေပါလီလက်စွပ်တကွင်းဇနီးတဲ့ဖြစ်အတိမတ်ပြုတဲ့အချိန်တခုမှားယွင်းတဲ့အမျိုးသမီးအတွက်ဒုတိယမြောက်အဆုံးသက်ဆိုတာမရှိပါဘူးကျွန်တော်ဆေးရုံခန်းထဲမှာနိုးလာတဲ့အခါအဆုတ်ထဲမှာမီးခိုးနှံ့တွေရနေတော့ပဲလက်ကောက်ဝတ်နှစ်ဖက်လုံးမှာလည်းပတ်တီးတွေနဲ့ကီယာကတော့ခွတ်တင်နဲ့3ပေလောက်ဝေးတဲ့နေရာမှာထိုင်နေခဲ့တယ်။နာကျင်မှုထက်အဲ့ဒီအကွာဝေးကကျွန်တော်ကိုပိုပြီးစိတ်နှောက်ယှက်ဖြစ်စေခဲ့တယ်။သူမလက်တွေလည်းပတ်တီးစီးထားရတယ်။အားတစ်ဖက်မှာလည်းမီယိုနာမှာမီးလောင်တံရတစ်ခုရှိနေခဲ့တယ်။မင်္ဂလာဆောင်တုန်းကဝေပါလီဖဲကျိုးလေးကဘေးကစပွဲပေါ်မှာရှိနေခဲ့တယ်။အနားတစ်ဖက်ကတော့မဲနေတာပေါ့။ကျွန်တော်အဲ့ဒါကိုကြည့်နေတာကိုသူမမြင်သွားခဲ့တယ်။ကီယာကဒါကရှင်းရဲ့ဆုံးဖြတ်ချက်ထက်ဆိုင်ရင်ပိုပြီးခံနိုင်ရရှိတာပဲလို့ပြောလိုက်တယ်။သူမအတန်က6ကတ်နေပေမဲ့မျက်လုံးတွေကတော့မ6ကတ်ပါဘူး။ကျွန်တော်ထိုင်ဖို့ကြိုးစားလိုက်တယ်။နေရန်တွေကတော့လက်မခံပါဘူး။ကီယာကချက်ချင်းထရက်လိုက်ပေမဲ့ကျွန်တော်ကိုမကန်ခင်မှာသူမကိုသူမပြန်ထိန်လိုက်တယ်။အဲ့ဒီလိုခဏလေးရက်သွားတာကမိခိုးတွေထက်တောင်ပိုပြီးနာကျင်စေခဲ့တယ်။ကျွန်တော်ကဒီနားလာပါဦးလို့ပြောတော့ကီယာကဆေးရုံကအသက်ရှူတန်ကြီးနဲ့အမိတ်မပေးစမ်းပါနဲ့။ကြည့်လို့မကောင်းဘူးလို့ပြန်ပြောလိုက်တယ်။ကျွန်တော်ကဘာပဲဖြစ်ဖြစ်လာခဲ့ပါဦးလို့ပြောလိုက်တယ်။သူမတလန်တိုးလာခဲ့တယ်။မလုံလောက်သေးဘူးလို့ကျွန်တော်ပြောတော့ကီယာကကက်စီတီတည်သွားပြီလေလို့ပြောလိုက်တယ်။ကျွန်တော်ကမှသိပါတယ်လို့ပြောလိုက်တယ်။အချို့သောအသေးစိတ်တွေကိုကျွန်တော်မြင်ခဲ့ရတယ်ရက်မကြီးသူမလက်ပြီးတော့မိခိုးတွေနောက်ပိုင်းမှာကီယာကကြံတာတွေကိုပြောပြခဲ့တယ်မိသက်သမားကကက်စီတီစီရောက်တဲ့အချိန်မှာအခန်းကြီးကပြိုကျလူနီးပါးဖြစ်နေပြီးတဲ့ဟက်ဆန်ကမိခိုးတွေအန်ထုတ်တဲ့အထိလက်ထိပ်တွေကိုပြန်တိုက်ခိုက်နေခဲ့သေးတယ်အသက်ကြီးကြီးပြန်ပေးဆွဲသမားကတော့ရဲတစိပ်ပါတဲ့လူတိုင်းကိုဟက်ဆန်ရဲ့ဝန်ခံချက်တွေကိုထပ်ခါတလဲလဲပြောပြနေခဲ့တယ်ကြောက်ရွံ့မှုကနောက်ဆုံးတော့အသုံးဝင်သွားခဲ့ပြီးအဲ့ဒါတွေကအကျိုးဆက်တွေအတွက်တော့ခလောက်တွေပေါ့အဲ့ဒါတွေကအကျိုးအမြတ်မဟုတ်ပါဘူးအကျိုးအမြတ်ကတော့ကီယာပြေးဝင်လာပြီးကက်စီတီကကျွန်တော်တို့နှစ်ယောက်လုံးကိုတွန်းထုတ်လိုက်တဲ့အချိန်မှတင်ရရှိခဲ့တာပါကီယာလက်ကခတင်ဘေးကလက်တံကိုမြဲမြဲကင်ထားခဲ့တယ်။ကီယာကသူမကရှင်းကိုကျမကိုခေါ်သွားပါလို့ပြောခဲ့တာလေလို့ပြောတော့ကျွန်တော်ကဟုတ်တယ်သူမပြောခဲ့တယ်လို့ပြန်ပြောလိုက်တယ်။ကီယာကအဝေးကိုလှည့်ကြည့်လိုက်တယ်။ကီယာကအဲ့ဒါကတည်သွားတဲ့အမျိုးသမီးစီကခွင့်ပြုချက်ရလိုက်တယ်လို့ပဲ။ကျမအဲ့ဒါကိုမုန်းနေတဲ့။ကောင်းပါလေ။မနာလိုဖြစ်နေတာကသူမ3ပေกว่าမှရှိနေရင်တော့အဲ့ဒီနေရာအတွက်တိုက်ပွဲဝင်နေတော့မဲဆိုတဲ့အတိတ်ပဲပေါ့။ကျွန်တော်ပတ်တီးစီးထားတဲ့လက်ကိုမြှောက်လိုက်တယ်။မလုပ်တော့ပါပဲ
ကျွန်တော်ကကီယာလို့ခေါ်လိုက်တယ်သူမလှည့်ကြည့်လာတယ်ကျွန်တော်ကကက်စီတီကငါတို့အသက်တွေကိုကယ်ခဲ့တာဒါပေမဲ့သူမကငါတို့ရဲ့အိမ်အောင်ရေးကိုတော့ပိုင်ဆိုင်ခွင့်မရှိဘူးလို့ပြောလိုက်တယ်သူမမျက်နှာပြောင်းလဲသွားခဲ့ပြီးတင်းငယ်တဲ့အန္တရာယ်ရှိတဲ့တကယ်ကိုအစ်စ်မှန်ပေါ့ကျွန်တော်ဆက်ပြောလိုက်တယ်ငါသူမကိုကျေးဇူးတင်ပါတယ်ဒါပေမဲ့သူမစီကိုတော့ငါပြန်မသွားဘူးအမတ်တရအနေနဲ့လည်းမဟုတ်ဘူးနောက်တာအနေနဲ့လည်းမဟုတ်ဘူးနောက်ဆုံးမိနစ်ကျမှသူမရရှိခဲ့တဲ့ဝမ်းနည်းစရာကောင်းတဲ့အဆင့်တန်းတစ်ခုအနေနဲ့လည်းမဟုတ်ဘူးလို့ပြောလိုက်တော့ကီယာပါဇက်ကတစ်ချက်တုံရင်သွားခဲ့တယ်သူမအဲ့ဒါကိုမုန်းပါတယ်ဒါပေမဲ့သူမအဲ့ဒါကိုလိုအပ်နေခဲ့တာပါကီယာကရှင်ကတေဆုံးမှုကိုတောင်စာချုပ်အငင်းပွားမှုတစ်ခုလိုမျိုးပြောနေတာပဲလို့ပြောလိုက်တယ်ကျွန်တော်ကမင်းကကိုလက်ထပ်ခဲ့တာလေစီကန်းချက်တွေကိုဖက်ကြည့်ဦးလို့ပြောလိုက်တယ်သူမတစ်ချက်ရေးလိုက်ပြီးငိုမသွားအောင်ပြန်ထိန်လိုက်တယ်အဲ့ဒီနောက်သူမနောက်ဆုံးတော့ကတင်ပေးမှထိုင်လိုက်တယ်သူမပခုံးကကျွန်တော်ပခုံးကိုလာထိခဲ့တယ်အဲ့ဒါကအခန်းထဲကဘာစေးထက်မဆိုပိုပြီးကောင်းပါတယ်သူနာပြုတယောက်တကားဖွင့်ဝင်လာပြီးကီယာမျက်နှာကိုမြင်တော့လင်ပန်းကိုကင်ပြီးတိတ်တိတ်လေးပြန်ထွက်သွားခဲ့တယ်တော်တဲ့အမျိုးသမီးပဲအချို့သောဒဏ်ရာတွေကတော့ဖတ်တီးလိုတယ်အချို့ကတော့ဇနီးတဲက3ပေအကွာမှာထိုင်မနေဖို့လိုအပ်တာပေါ့တနာရီကြာမှချားစီရောက်လာခဲ့တယ်အခန်းသားတွေမပါဘူးဆရာဝန်တွေအချမ်းရံတွေမပါဘူးသူ့အင်ဂျီမှာမိခိုးနှံတွေရှိနေတော့ပဲဖြစ်တယ်ကျွန်တော်အဖေနဲ့ဆိုးရွားလာတဲ့ညတညကြောင့်ပြင်ပန်းတွန်းနေတဲ့မျက်နှာပဲပါလာခဲ့တယ်သူကီယာကိုအရင်ဆုံးကြည့်လိုက်တယ်ချားစ်ကမစ်စစ်ဝေဘာလီလို့ခေါ်လိုက်တယ်ကီယာညင်ကျသွားခဲ့ပြီးကီယာမဟုတ်ဘူးလမ်းဘိုးမဟုတ်ဘူးအုတ်ထင်းသူလောင်းရမဟုတ်ဘူးမစ်စစ်ဝေဘာလီတဲ့အဲ့ဒီပွဲနာမည်ကပတ်တီးတွေစီးထားတဲ့လက်တွေနဲ့ရုပ်ဆိုးလာတဲ့မီးရောင်တွေရှိတဲ့ဆေးရုံခန်းထဲမှာရောက်လာခဲ့တာတောင်ကခုံပွဲခန်းမထဲမှာထပ်ပို့ပြီးထိရောက်နေခဲ့တယ်ကျွန်တော်ကနောက်တစ်ခါပြောမယ်သူမကအတီးတကျဖြစ်တာကိုသဘောကျတယ်လို့ပြောလိုက်တော့ကီရာကအရှာလို့အတန်ပြုလိုက်တယ်ချားစ်ကတော့သူ့ရဲ့ဂုဏ်သိက္ခာအတိုင်းမပြုံးခဲ့ပါဘူးချားစ်ကမစ်စစ်ဝေဘာလီအိမ်တော်ကဝန်ထမ်းတွေကအခန်းတွေကိုပင်မအခန်းစီပြန်မရွှေ့ခင်မှာမင်းရဲ့ညွှန်ကြားချက်ကိုစောင့်နေကြတယ်လို့ပြောလိုက်တယ်ကီယာမျက်တောင်ခတ်လိုက်မိတယ်အဲ့ဒါပါပဲနှစ်သိမ့်မှုမဟုတ်ဘူးအရှိန်ဟွာပေါ့ဝန်ထမ်းတွေကသူမကိုစောင့်နေကြတာလေသူမကိုကြော်ပြီးလုပ်တာမဟုတ်ဘူးကီယာကကျမရဲ့ညွှန်ကြားချက်လားလို့မေးတော့ချားစ်ကကျွန်တော်ကိုကြည့်လိုက်တယ်ကျွန်တော်ခေါင်းငိမ့်ပြလိုက်ပြီးကီယာကိုကြည့်လိုက်တယ်ကျွန်တော်ကီယာကိုပြောလိုက်တယ်မင်းကဒီမိသားစုအတွက်မိတဲ့ကိုပြေးဝင်ခဲ့တာလေသူတို့ကိုစပြီးအမိတ်ပေးလိုက်တော့လို့ပြောလိုက်တော့သူမမျက်လုံးတွေတောက်ပသွားခဲ့ပြီးသူမပြန်ရောက်လာခဲ့ပြီးကီယာကကောင်းပြီးပထမဆုံးညွှန်ကြားချက်ကတော့သူ့ကိုတကြားလုံးမပါပဲဘယ်သူမှဆေးလာမတိုက်ရဘူးအဲ့ဒီတကြားလုံးကိုလူ3ယောက်နဲ့အခွန်ရှိနေတယောက်ကစောင့်ရှောက်ထားရမယ်ဆိုရင်တောင်ဂယုမဆိုင်ဘူးလို့ပြောလိုက်တော့ချားစ်ကရပြီးအခွန်ရှိနေမပါဘဲနဲ့ပေါ်လို့ပြောလိုက်တယ်ကျွန်တော်ကလူညက်လို့ပြောတော့ကီယာကနာကျင်မှုတွေထွက်လာတဲ့အထိကျွန်တော်လက်ချောင်းတွေကိုညှစ်လိုက်တယ်သူမကပြောတယ်ဝေဖန်ရေးသမားမဟုတ်ဘူးတဲ့ချားစ်ပြန်မပြောခင်မှာပဲတကားပွင့်လာခဲ့တယ်မစ္စတာဘိုးမောင်ကအဲ့ဒီမှာရက်နေပြီးသူ့နောက်မှာမစ်စစ်ဘိုးမောင်ပါလာခဲ့တဲ့ကက်စီတီရဲ့မိဘတွေကဝေဘာလီပရီဘောကတွေမရှိတဲ့အခါမှာပိုပြီးတင်းငယ်သွားတယ်လို့ခံစားရတယ်။ဝမ်းနည်းမှုကြောင့်လည်းတစ်စိတ်တစ်ပိုင်းပါတာပေါ့။ထိတ်လန့်မှုကြောင့်လည်းကြံတာတွေဖြစ်သွားတာပေါ့။မစ်စစ်ဘိုးမောင်ရဲ့မျက်လုံးတွေကနေနေခဲ့ပြီးမစ္စတာဘိုးမောင်ရဲ့မျက်လုံးတွေကချားစီကိုအရင်သွားတယ်။အဲ့ဒီနောက်ကျွန်တော်စီပြီးတော့ကျွန်တော်လက်ထဲကကီယာလက်စီကိုရောက်သွားခဲ့တယ်။ဟုတ်တာပေါ့သူကလက်ကိုကြည့်မှာပဲလေ။သူတို့လိုလူမျိုးတွေကလက်ရှိအာဏာရှိတဲ့နေရာကိုအမျက်ရှာတွေ့တတ်ကြတာကိုမစ္စတာဘိုးမောင်ကအရှာကက်စီတီကမင်းကိုကယ်ရင်းနဲ့တည်သွားတာမင်းတို့နှစ်ယောက်လုံးကိုကယ်ရင်းနဲ့တည်သွားတာပါလို့ပြောလိုက်တယ်ကျွန်တော်ကဟုတ်ပါတယ်လို့ပြောလိုက်တယ်။သူ့လက်ချောင်းကလှုပ်ရှားနေခဲ့ပြီးမစ္စတာဘိုးမောင်ကဘိုးမောင်အုပ်စုကဟတ်ဆန်ရဲ့ရာဇဝတ်မှုအတွက်အပြစ်ပေးမခံရတင်ဘူး။ကက်စီတီကလုံလောက်အောင်ပေးဆက်ခဲ့ပြီးလို့ပြောလိုက်တယ်။ကီယာလက်ချောင်းတွေလှုပ်ရှားမှုရပ်သွားခဲ့ပြီးအဲ့ဒါပါပဲတည်သွားတဲ့တမိဖြစ်သူကပန်းတွေမအေးခင်မှတင်အပေးယူတစ်ခုဖြစ်သွားခဲ့ပါပြီ။ချားစ်တောင်မှယွန်ရှာတဲ့ပုံစံပေါက်သွားခဲ့တယ်။မစ်စစ်ဘိုးမောင်ကရက်လိုက်ပါတော့လို့တိုးတိုးလေးပြောပေမဲ့မစ္စတာဘိုးမောင်ကတော့မရက်ပါဘူး။သူကပြိုလဲနေပြီဖြစ်ပေမဲ့ကျွန်တော်အင်ဂျီလက်ကိုလန့်ကင်ဖို့စူးစမ်းနေတော့မှာပဲ။ကျွန်တော်ကက်စီတီရဲ့တတိကကက်စီတီနဲ့ပဲဆိုင်တယ်ဘိုးမောင်အုပ်စုနဲ့မဆိုင်ဘူးလို့ပြောလိုက်တော့သူ့မျက်နှာပြတ်သွားခဲ့ပြီကျွန်တော်ဆက်ပြောလိုက်တယ်သူမရဲ့နောက်ဆုံးလှုပ်ဆောင်ချက်ကလေးစားမှုနဲ့ထိုက်တန်ပါတယ်သူမရဲ့ရုပ်လောင်းကနေရှင်းကုမ္ပဏီအတွက်ဘာမှရမှာမဟုတ်ဘူးလို့ကျွန်တော်ပြောလိုက်တယ်မစ်စစ်ဘိုးမောင်ကသူ့မပါဆက်ကိုပိတ်ထားလိုက်တယ်အဲ့ဒီချိန်မှာကီယာကကျွန်တော်ကိုကြည့်လိုက်တယ်နူးညံ့တဲ့အကြည့်မျိုးမဟုတ်ပဲအတိမတ်ပြုတဲ့အကြည့်မျိုးပေါ့အဲ့ဒါကအရေးကြီးပါတယ်ကျွန်တော်ကကက်စီတီကိုသူမမိဘတွေကတဆင့်အပြစ်ပေးနေတာမဟုတ်ပါဘူးသူမရဲ့နောက်ဆုံးသောစင်ကြယ်တဲ့လှုပ်ဆောင်ချက်ကိုဘိုးမောင်အုပ်စုရဲ့နောက်ထပ်ငွေတောင်းခံလွှာတစ်ခုအဖြစ်မခံနိုင်တာပဲဖြစ်ပါတယ်မစ္စတာဘိုးမောင်ကနောက်တစ်ကြိမ်ထပ်ကြိုးစားလိုက်တယ်မစ္စတာဘိုးမောင်ကသူမမင်းကိုချစ်ခဲ့တာပါလို့ပြောတော့ကျွန်တော်ကနောက်ကျသွားပြီးတော့ကျွန်တော်မိန်းမလောက်လည်းမချစ်နိုင်ခဲ့ဘူးလို့ပြန်ပြောလိုက်တယ်အခန်းထဲမှာတိတ်ဆိတ်သွားခဲ့ပြီးကီယာလက်ကကျွန်တော်လက်ကိုထပ်ပြီးမြင်းမြန်းဆုပ်ကိုင်လိုက်တယ်ချားစ်ကတကားစီကိုရှောက်သွားလိုက်တယ်ချားစ်ကမစ္စဘိုးမောင်ကက်စီတီရဲ့ကိုကြီးကိုတာတောင်းဆိုချက်တွေကိုကျွန်တော်ရုံခန်းကတဆင့်ပို့နိုင်ပါတယ်မစ္စတာဘိုးမောင်ရှင်သာသမီးဖြစ်သူရဲ့တေဆုံးမှုကိုကုမ္ပဏီကျိုးမြတ်အတွက်ထပ်ပြီးပြောမယ်ဆိုရင်ကျွန်တော်အသက်ရှိသေး၍ဝေဘာလီပိုင်တဲ့ထဲကိုခြေတလန်းတောင်နင်းခွင့်ရမှာမဟုတ်ဘူးလို့ပြောလိုက်တယ်အဲ့ဒါကအရာအလုံးကိုအဆုံးသတ်လိုက်တာပါပဲအဲ့ဒါကအလှည့်အပြောင်းမဟုတ်ပါဘူးအလှည့်အပြောင်းကကျွန်တော်လက်ထဲမှာရှိနေပြီးသားပါချားစ်ကတကားကိုရင်ကြီးကြီးနဲ့နာကျင်အောင်ပိတ်လိုက်ရုံပါပဲမစ္စဘိုးမောင်ကငိုပြီးထွက်သွားခဲ့တယ်မစ္စတာဘိုးမောင်ကတော့အဲ့ဒီလိုငိုကြွေးမှုကြောင့်သူဘယ်လောက်ဆုံးရှုံးသွားမလဲဆိုတာကိုတွက်ချက်ရင်းထွက်သွားခဲ့တယ်နှစ်ရက်အကြာမှာကျွန်တော်ဝေဘာလီအိမ်တော်ကိုပြန်သွားခဲ့တယ်လူတွေကြီးဖို့အတွက်သူတော်ကောင်းဟန်ဆောင်ပြီးစာပနာအခမ်းအနားကိုသွားခဲ့တာမဟုတ်ပါဘူးကက်စီတီအတွက်ဝမ်းနဲ့ပူဆွေးမှုတွေရှိခဲ့တယ်ပန်းတွေပို့ခဲ့ကြတယ်သူမရဲ့နောက်ဆုံးလှုပ်ဆောင်ချက်ကိုလည်းရိုးရိုးသားသားပဲအမိတက်ခဲ့ကြတယ်အဲ့ဒီနောက်ကျွန်တော်ဟတ်ဆန်ရဲ့အခန်းစီကိုရှောက်သွားခဲ့တယ်ဘာလို့လဲဆိုတော့အဲ့ဒီအိမ်မှာပုတ်ဆက်နေတဲ့အခန်းတစ်ခန်းကျန်နေသေးလို့ပါပဲကျွန်တော်ရောက်သွားတဲ့အချိန်မှာဝန်ထမ်းတွေကစစ်ကြံလမ်းမှာတန်းစီနေကြတယ်အများကြီးတော့မဟုတ်ပါဘူးဒါပေမဲ့လုံလောက်ပါတယ်
အိမ်အကူမျိုးသမီးတယောက်ကကျွန်တော်ဘေးကကီရာကိုမြင်တော့ကျွန်တော်စကားတစ်လုံးမှမပြောရသေးခင်မှာတင်သူမကိုသူမပြန်ပြင်လိုက်တယ်အိမ်အကူကမစ်စစ်ဝေဘာလီပရီဘောကရွှေမဲ့လူတွေအစင်သစ်ဖြစ်နေပါပြီလို့ပြောလိုက်တယ်ကီရာရက်သွားခဲ့တယ်ကျွန်တော်ပြုံးလိုက်မိတယ်ကျွန်တော်ကမီးရှို့မှုကတင်ကန်းစာကိုပို့ပြီးထိရောက်စေတဲ့အခါသူတို့တွေမြင်မြန်ဆက်ဆံတင်ယူတက်ကြတာပဲလို့ပြောတော့ကီယာကမီးလောင်ရာတွေရှိတဲ့စင်ကြံလမ်းမှာနောက်ပြောင်မနေစမ်းပါနဲ့လို့ပြောလိုက်တယ်ကျွန်တော်ကငါတော်တော်လေးခံစားနေရလို့ပါလို့ပြောတော့ကီယာကတိတာပါတယ်တဲ့အဆန်ရဲ့အခန်းတကားပွင့်သွားခဲ့ပြီးနှစ်ပေါင်းများစွာအဲ့ဒီအခန်းကတနာစရာကောင်းတဲ့အမတ်တရတွေနူးညံ့တဲ့ဆောင်တွေပိုကောင်းတဲ့မြင်ကွင်းတွေဟက်ဆန်ကအချိန်ကိုက်ပင်ပြတဲ့အခါချားစ်ဝယ်ပေးထားတဲ့အဝတ်အစားတွေကက်စီဒီကအမှန်တရားကိုမစုံစမ်းပဲတစ္ဆာရှိခြင်းတဲ့အခါပို့ပေးခဲ့တဲ့လက်ဆောင်တွေနဲ့ပြည့်နေခဲ့တာပါအခုတော့ပရီဘောကရွှေတဲ့လူတွေကတခုချင်းစီတဲထုတ်နေကြပြီးမိန်ကုန်းတွေမရှိဘူးငေဘဝအမတ်တရားတွေမရှိဘူးဖယ်ရှားပစ်တာပဲရှိတယ်ဟက်ဆန်ရဲ့မြင်းစည်းတပ်ပုံကအရင်ဆုံးထွက်သွားတဲ့အဲ့ဒီနောက်ဝစ်စုံတွေအလုံများတဲ့လူတွေကိုလှည့်စားဖို့အတွက်တေတေတက်တက်ရေးထားတဲ့တောင်းပန်စာတူတွေရှိတဲ့စပွဲအဲ့ဒီနောက်ကျွန်တော်အတွက်ဒဏ်ရာတစ်ချက်တောင်မရဘူးပဲနဲ့အုတ်ထင်းသူစနစ်ထဲမှာပါဝင်တယ်လို့မျိုးဟန်ဆောင်ပြီးစူဆောင်းထားတဲ့အသုံးမဝင်တဲ့တစိမ့်တွေပါတဲ့တစ်တာတစ်လုံးကီရာကအဲ့ဒီတစိမ့်တွေကိုမြင်တော့မျက်နှာပြတ်သွားခဲ့တယ်ကီရာကအမိုက်တွေလို့ပြောလိုက်တယ်ပရီဘောကရွှေတဲ့လူကကျွန်တော်ကိုကြည့်တော့ကျွန်တော်ကမစ်စစ်ဝေဘာလီပြောတာကြားတယ်မလားလို့ပြောလိုက်တယ်အဲ့ဒီလူကချက်ချင်းပဲလမ်းကြောင်းပြောင်းသွားခဲ့တယ်အဲ့ဒါကတော့နောက်ဆုံးတော့အစင်တန်အပြောင်းလဲပါပဲအရင်တုန်းကတော့ကီရာကကျွန်တော်ရွေးချယ်ခဲ့လို့သူတို့တီးခံခဲ့ရတဲ့တန်ဘက်တယောက်ပေါ့ဟာဘာဂိတ်ဖြစ်ရပြီးနောက်မှာတော့ဝန်ထမ်းတွေကကျွန်တော်စကားတန်မဆုံးခင်မှာတင်သူမရဲ့ညွှန်ကြားချက်ကိုစောင့်နေကြပြီဟက်ဆန်ကတော့အဲ့ဒီအခန်းကိုတိတ်တိတ်ဆိတ်ဆိတ်ပဲဆုံးရှုံးရတယ်သူ့အတွက်တရုပ်ဆောင်ပေးမဲ့နူးညံ့မှုတွေမကြမ်းတော့ဘူးကက်စီတီကလည်းအရင်ဆုံးပြေးမလာတော့ဘူးအဖေဖြစ်သူကလည်းတနာတာကိုအမွေပေးတာနဲ့အတူတူပဲလို့ဟန်မဆောင်တော့ဘူးချားစ်ကကျွန်တော်တို့နောက်မှာရက်နေခဲ့တယ်ချားစ်ကဟက်ဆန်ရဲ့အိမ်တော်ဝင်ခွင့်ကိုပယ်ဖျက်လိုက်ပြီးသူ့ရဲ့ဝေဘာလီကောင်းတွေကိုလည်းပိတ်လိုက်ပြီးသူ့နာမည်ကဒီအိမ်မှာမင်းနာမည်ပေးမှထပ်ပြီးရှိနေတော့မှမဟုတ်ဘူးလို့ပြောလိုက်တယ်ကျွန်တော်အားလက်သွားတဲ့အခန်းကိုကြည့်လိုက်တယ်ကျွန်တော်ကကောင်းတဲ့သူကကျွန်တော်နေရာကိုလိုချင်ခဲ့တာလေအခုတော့အဲ့ဒီလက်လက်နေတဲ့နေရာကိုပဲသူပိုင်ဆိုင်ပါစီတော့လို့ပြောလိုက်တယ်ကီယာမရေပါဘူးသူမကကျွန်တော်လက်ကိုပဲကင်လိုက်တယ်ပွင့်နေတဲ့တကားဝါမှာသူမရဲ့အင်ဂျီအောက်ကနေဖဲကျိုးလေးရဲ့မီးလောင်ထားတဲ့အနားလေးကပေါ်နေခဲ့တယ်အိမ်ကူကလင်ပန်းလေးတစ်ခုနဲ့ပြန်ရောက်လာခဲ့တယ်အဲ့ဒီအပေါ်မှာဟာဘာဂိတ်ဖြစ်ရပြီးနောက်တန့်စင်ထားတဲ့ကျွန်တော်ရဲ့ဝေဘာလီလက်စွပ်နဲ့ကီရာရဲ့လက်စွပ်လေးကဘေးချင်းရှင်ပြီးတောက်ပနေခဲ့တယ်အိမ်ကူကအချင်းဟောင်းတိုင်းလင်ပန်းကိုကျွန်တော်စီအရင်ကမ်းပေးလိုက်တယ်စင်ကြံလမ်းမှာတိတ်ဆိတ်သွားခဲ့ပြီးအထက်အောက်အဆင့်တန်းပြောင်းလဲသွားတဲ့အခါဝန်ထမ်းတွေကအမှားတေးသေးလေးတွေကိုတောင်သတိထားမိကြတယ်ကျွန်တော်မျက်ခုံးမပင့်ခင်မှာနေအိမ်ကူကသူမအမကိုသတိထားမိသွားပြီးကီယာဘက်ကိုလှည့်လိုက်တယ်မစ်စစ်ဝေဘာလီတာကမင်းရဲ့လက်စွပ်ပါလို့အိမ်ကူကပြောလိုက်တယ်ကီယာကလင်ပန်းကိုစိုက်ကြည့်နေခဲ့တယ်ပထမဆုံးအကြိမ်ဖြစ်သူမမှာပြန်ပြောဖို့စကားလုံးမရှိတော့ပါဘူးဝမ်းနေစရာပဲကျွန်တော်သူမရဲ့တွေးခုံလုံးကိုတောင်စစ်ဆေးကြည့်ဖို့စဉ်းစားလိုက်မိတယ်အဲ့ဒီအစားကျွန်တော်သူမလက်စွပ်ကိုယူလိုက်တယ်သူမရဲ့မီးလောင်ထားတဲ့လက်ကိုမလိုက်ပြီးလူတိုင်းမြင်နိုင်တဲ့နေရာမှာပြန်ဆုပ်ပေးလိုက်တယ်ကီယာကရှင်လူကြားထဲမှာအဆက်ခွဲနေတာလားလို့မေးတော့ကျွန်တော်ကမင်းမီးတဲ့ကိုပြေးဝင်ခဲ့တာလေအဲ့ဒီတော့ဒီလောက်အခြေအနေမျိုးကိုတော့ခံနိုင်ရှိအောင်လှုပ်ထားစမ်းပါလို့ပြောလိုက်တော့သူမမျက်လုံးတွေတောက်ပသွားခဲ့တယ်အဲ့ဒါကိုလည်းသူမမုန်းတာပါပဲအဲ့ဒီနောက်ကျွန်တော်လက်စွပ်ကိုကျွန်တော်ပြန်ဆွတ်လိုက်တယ်ဝန်ထမ်းတွေကြည့်နေကြတယ်ချားလ်စ်လည်းကြည့်နေခဲ့တယ်ပရီဘောကရွှေတဲ့လူတွေကဟက်ဆန်ရဲ့အခန်းထဲကနောက်ဆုံးတစ်တာကိုတဲထုတ်သွားကြပြီးသူတို့နောက်ကတကားကပွင့်နေခဲ့တဲ့အခန်းကလည်းအားလက်သွားခဲ့ပြီးနောက်ဆုံးတော့ရိုးသားသွားခဲ့ပြီးပြန်ပေးဆွဲမှုမိခိုးတွေနဲ့ရစ်ပါတန်မှာအစိုးဆုံးညီကိုကြောင့်နောက်ကျသွားခဲ့တဲ့ဟန်နီမွန်ကားလေးကအပြင်မှာစောင့်နေခဲ့ပြီးကီရာကပြတင်းပေါက်ကနေအဲ့ဒါကိုမြင်သွားခဲ့တယ်ကီယာကလုံးဝမဖြစ်နိုင်ဘူးရှင်ကတဝက်လောက်ကျိုးပဲ့နေတော့မဲ့လေလို့ပြောတော့ကျွန်တော်ကဒါဆိုရင်လေကောင်းလေတန်းရတဲ့တနေရာမှာငါ့ကိုလာပြီးကြီးကြပ်ပေးလေလို့ပြောလိုက်တယ်ချားစ်ကသူ့လက်ထဲကိုတစ်ချက်ချောင်းဆိုးလိုက်တယ်အဲ့ဒါကခွင့်ပြုလိုက်တဲ့အတန်နဲ့တော်တော်လေးတူနေခဲ့တယ်ကီယာကသူ့ဘက်ကိုလှည့်လိုက်တယ်ကီယာကသူ့ကိုအားမပေးပါနဲ့လို့ပြောတော့ချားစ်ကမစ်စစ်ဝေဘာလီကျွန်တော်အဲ့ဒီလိုအမိတ်ပေးနိုင်တဲ့အာနာကပိုစတာကားကြီးနဲ့မီးလောင်မှုကြားမှာတင်ဆုံးရှုံးသွားခဲ့ပါပြီလို့ပြောလိုက်တယ်လူကောင်းကြီးပါပဲတင်ယူလာနေပေမဲ့နောက်ဆုံးတော့နားလည်သွားခဲ့ပြီးကျွန်တော်တို့ရှေ့ကလေကားထစ်တွေကနေအတူတူဆင်းလာခဲ့ကြတယ်အဲ့ဒီလေကားထစ်တွေကကက်စီတီတစ်ချိန်ကဖဲချိုးမကိုဝစ်ခဲ့တဲ့နေရာဟက်ဆန်ကအားနည်းမှုကိုအတမွေးဝမ်းကြောင်းတစ်ခုလိုမျိုးတရုပ်ဆောင်ခဲ့တဲ့နေရာပြီးတော့တစ္ဆာရှိမှုရဲ့တန်ဖိုးကိုသိဖို့အတွက်ကျွန်တော်တေးလူမျိုးပါဖြစ်ခဲ့ရတဲ့နေရာပေါ့အခုတစ်ခါမှာတော့ဝန်ထမ်းတွေကကီရာကိုကြော်ပြီးတကယ်စနီးတွေကိုရှာမနေတော့ပါဘူးသူတို့သူမအတွက်တကားဖွင့်ပေးခဲ့ကြတယ်ဒရိုင်ဘာမစ်စစ်ဝေဘာလီမစ္စတာဝေဘာလီအဲ့ဒီအတိုင်းပါပဲလို့ပြောလိုက်တယ်ကီယာကကျွန်တော်ကိုလှမ်းကြည့်လိုက်တယ်ကျွန်တော်ကအရန်ပဝင်မမြင့်သွားတဲ့အုပ်လို့ပြောတော့သူမကနောက်ကျသွားပြီရှင်ကျမကိုရွေးချယ်ခဲ့တာလေတဲ့မှန်ပါတယ်သူမလက်တွေနာနေသေးတာကြောင့်ရောကျွန်တော်အသက်ရှင်ခြင်းသေးတာကြောင့်ရောသူမကိုကားပေါ်တက်ဖို့ကူညီပေးလိုက်တယ်ကျွန်တော်နောက်ကနေမလိုက်ခင်မှာနောက်ကိုတစ်ချက်လှည့်ကြည့်လိုက်မိတယ်ဟက်ဆန်ရဲ့အခန်းတင်းပေါက်တွေပွင့်နေခဲ့ပြီလိုက်ကာတွေကိုဖယ်ရှားလိုက်ပြီးကက်စီဒီရဲ့ပန်းတွေကဘေးကဖះเจ้าဆောင်လေးထဲမှာရှိနေခဲ့တယ်ကျွန်တော်အိတ်ခမ်းထဲမှာမဟုတ်ဘူးကျွန်တော်လက်စွပ်ပေးမှာမဟုတ်ဘူးကျွန်တော်နဲ့ကျွန်တော်မိမကြမှာမဟုတ်ဘူးအဲ့ဒါကတော့သူမရရှိခဲ့တဲ့အဆုံးသက်ပါပဲပိုင်ဆိုင်မှုမပါတဲ့လေးစားမှုအိမ်တော်ရေးမပါတဲ့အမတ်တရအညံ့ခံမှုမပါတဲ့အကျွေးပေါ့အဲ့ဒီနောက်ကျွန်တော်ကီယာဘေးကကားထဲကိုဝင်ထိုင်လိုက်တယ်သူမကကျွန်တော်လက်ထဲကိုတံမရတကြားလုံးလေးတစ်လုံးထည့်ပေးလိုက်တယ်ကျွန်တော်အဲ့ဒါကိုကြည့်လိုက်တယ်သူမကတိတ်ပြီးပြဆက်မဆန်ပါနဲ့အခုံပါပါတယ်လို့ပြောလိုက်တယ်ကျွန်တော်ရေလိုက်မိတဲ့နေရန်တွေကနာနေပေမဲ့ကျွန်တော်ရေနေတော့မှာပဲကားလေးကဝေဘာလီအိမ်တော်ကနေထွက်ခွာလာခဲ့ပြီးကျွန်တော်ရဲ့ပထမဘဝမှာတော့ကျွန်တော်ကကျွန်တော်ညီရဲ့လိမ်ညာမှုတွေကိုချစ်ခဲ့တဲ့အမျိုးသမီးတစ်ယောက်ပေါ်မှာတစ္ဆာရှိတဲ့ခင်မွန်းရောက်ဖြစ်ခဲ့ဘူးတယ်ဒီဘဝမှာတော့ကျွန်တော်ကတန်မိုးကိုမမေးခင်မှာတင်မိတဲ့ကိုပြေးဝင်ခဲ့တဲ့အမျိုးသမီးကိုလက်ထပ်ခဲ့တယ်ဒါကြောင့်ကီယာကကျွန်တော်လက်ကိုကင်လိုက်ပြီးအိမ်တော်ကြီးကကျွန်တော်တို့နောက်မှာပြက်ကွယ်သွားတဲ့အခါကျွန်တော်နောက်လည်းမကြည့်တော့ပါဘူး
ကျွန်တော်ကတော့ကျွန်တော်ဇနီးတွေကိုရွေးချယ်ပြီးသားဖြစ်နေလို့ပါပဲ